အားလုံးပဲမင်္ဂလာပါခင်ဗျာဒေဝယူယူ channel ကပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်ရဲ့ဒေဝယူယူ channel အားဆိုရင်ဗေဒင်ရေတရားများနဲ့လောကီပညာရများကိုတင်ပေးနေတဲ့ channel တစ်ခုဖြစ်ပါတယ်ကျွန်တော်ရဲ့တင်ဆက်မှုဟာမိတ်ဆွေများအတွက်အကျိုးတစုံတရာရှိမယ်ဆိုရင် like ဝန်မိုင်းများဝင်ရဲနိုင်သလို subscribe ဆိုတဲ့အနည်းရောစာတန်းကိုမနှိပ်ရသေးရင်လည်းနှိပ်ပေထားဖို့တောင်းဆိုအပ်ပါတယ်မိတ်ဆွေများအတွက်အကောင်းဆုံးဖြစ်အောင်တင်ဆက်ပေးနေပါတယ်ကျေးဇူးတင်ပါတယ်ခင်ဗျခொနည်းရသားသမီးအားလုံးမင်္ဂလာပါဆရာကတော့ဗီဒင်ရေဒီယာဆရာထူးမြအောင်ဖြစ်ပါတယ်ဆရာဒီနေ့ပြောပြသွားမယ့်ရေဒီယာလေးရပါတော့စူတောင်းတိုင်းပြည်စီတဲ့เนาะစူတောင်းနေပြည်စီတဲ့ရေဒီယာဖြစ်ပါတယ်เนาะအရန်အစွမ်းထပ်ပြီးတော့စူတောင်းနေပြည်စီတဲ့ရေဒီယာလေးဖြစ်ပါတယ်ဆရာတို့ဘလို့စူတောင်းရမလဲဆိုတော့ပေါ့နော်ကိုဖြစ်ချင်တဲ့ဟာကိုဒီရေဒီယာလုတ်ပြီးရင်စူတောင်းလို့ရပါတယ်နော်ငွေဝင်ချင်တဲ့လူတွေကငွေဝင်ပါစေထီချဲပေါက်ချင်တဲ့လူတွေကထီချဲပေါက်ပါစေအယောင်းဝယ်ကောင်းချင်တဲ့လူတွေကအယောင်းဝယ်ကောင်းပါစေနိုင်ငံခြားသွားချင်တဲ့လူတွေကနိုင်ငံခြားသွားပါစေနော်နိုင်ငံခြားအမြန်သွားပါစေနော်ကျဲမာကြီးကောင်းချင်တဲ့လူကကျဲမာကြီးကောင်းပါစေငွေများများဝင်ချင်တဲ့လူတွေကငွေများများဝင်ပါစေဆိုပြီးတော့ဆရာတို့ဒီရေဒီယာလုတ်ပြီးတော့စူတောင်းလို့ရပါတယ်ကိုဖြစ်ချင်တာကိုဒီရေဒီယာပြုလုပ်ပြီးတာနဲ့စူတောင်းလို့ရပါတယ်စူတောင်းနေပြည့်စီတဲ့အစွမ်းထက်ရေဒီယာလေးတစ်ခုကိုဆရာပြောပြပေးသွားမှာဖြစ်ပါတယ်เนาะဟိုဒီရေဒီယာလေးကိုတည်တည်ချာချာလေးလိုက်လုပ်ပါเนาะဒီရေဒီယာလုတ်ပြီးရနေပေါ့เนาะကိုဖြစ်ချင်တာလေးစူတောင်းလို့ရပါတယ်เนาะဟိုဘာမဆိုပေါ့เนาะကိုဖြစ်ချင်တဲ့ဟာပေါ့เนาะကောင်းတဲ့ဟာပေါ့เนาะကောင်းတဲ့စူတောင်းမျိုးပေါ့เนาะဘာမဆိုစူတောင်းလို့ရပါတယ်ဆရာဦးခုနကပြောသလိုပဲထီချဲပေါက်ချင်တဲ့လူတွေကထီချဲပေါက်ပါစေငွေဝင်ချင်တဲ့လူတွေကငွေဝင်ပါစေအိမ်နေချမ်းနေမြေနေရောင်းချင်တဲ့လူကအိမ်ချမ်းမြေရောင်းထွက်ပါစေနော်နောက်တစ်ခုနိုင်ငံခြားအမြင်သွားခြင်းတဲ့လူကနိုင်ငံခြားအမြင်သွားရပါသေးဆိုပြီးတော့ဆရာတို့ဆူတောင်းလို့ရပါတယ်နော်ဆူတောင်းပြီဆိုတာနဲ့ဒီရေဒီယာလုတ်ပြီးတာနဲ့ဆူတောင်းလို့ရပါတယ်ဒီရေဒီယာလေးကိုမပြောပြခင်မှာဒီဆရာရဲ့ဗီဒီယိုထူးမြအောင်ဆိုတဲ့ပေါ့နော် page ကို like လုပ်ထားပေးပါ follow လုပ်ထားပေးပါ see first လုပ်ထားပေးပါဒါမှဆရာနေ့စဉ်တင်ပေးတဲ့ရေဒီယာလေးကိုတွေးရမှာဖြစ်ပါတယ်ဆရာတရက်တစ်ခါနေ့စဉ်တင်ပေးတဲ့ရေဒီယာလေးကိုဒါဒီတိုင်းလေး like လုပ်ပေးပါနေ့စဉ် like လုပ်ပေးပါစီဝါရေးတွေအလုတ်တိုင်းတွေငွေရေးကြေးတွေအဆင်ပြေစေရမယ်လို့ဆရာအာမခံပါတယ်ဆရာအခုပြောပြသွားမယ့်ရေဒီယာလေးကတော့စူတောင်းနေပြည့်စီတဲ့ရေဒီယာဖြစ်ပါတယ်ဒီရေဒီယာကိုငွေဝင်ချမ်းကျင်တဲ့သူတွေငွေများများဝင်ကျင်တဲ့သူတွေထီချဲပေါက်ကျင်တဲ့သူတွေမိမိရဲ့စန္ဒတွေပေါ့နော်မိမိရဲ့စူတောင်းနေပြည့်ကျင်တဲ့သူတွေဒီရေဒီယာကိုတေချာလေး like လုပ်ပါเนาะဆရာတို့စူတောင်းနေပြည့်စီပါတယ်เนาะဒီရေဒီယာလေးကိုဆရာတို့6ရက်ပေါ့နော်6ရက်8လ2022မှာပြုလုပ်ရမှာဖြစ်ပါတယ်6ရက်နေ့တရက်ထဲပဲပြုလုပ်ရမှာဖြစ်ပါတယ်6ရက်နေ့ပေါ့နော်မနက်9နာရီကနေမနက်7နာရီခွဲအတွင်းပေါ့နော်ဗုဒ္ဓမြတ်စွာဘုရားရှင်ကိုတော်မြတ်ကြီးကိုဆရာတို့နနတိ3စိတ်ကတ်လူရမှာဖြစ်ပါတယ်နနတိပါနော်ဆရာပုံမှာပြထားတဲ့အတိုင်းပဲဗီဒီယိုမှာပြထားတဲ့အတိုင်းပဲဒီလိုမျိုးလေး3စိတ်ဆိတ်လိုက်ပါနနတိ3စိတ်ရဲ့နောက်ပြီးတော့စီမီးဖြူရောင်နှစ်တိုင်ပေါ့နော်စီပြောင်းနိုင်တာအဖြူရောင်ဖြစ်ရပါမယ်စီမီးဖြူရောင်နှစ်တိုင်ရဲ့ပြီးတော့အမွေးတိုင်ပေါ့နော်အမွေးတိုင်တတိုင်းကိုမြတ်စွာဘုရားရှင်ကိုတော်မြတ်ကြီးကိုကတ်လူပူဇော်မယ်ပူဇော်ပြီးပြီဆိုတာနဲ့ပေါ့နော်ဆရာတို့အရှိတ်ကိုမျက်နာမူပြီးတော့ပေါ့နော်ဆရာတို့တန်ဖိုးတွေကာလာကိုဆရာတို့ကိုးကောက်ရွတ်ပါမယ်အရှိတ်ကိုလှည့်ပြီးတော့တန်ဖိုးတွေကာလာကိုကိုးကောက်ရွတ်ပါမယ်နော်ဟိုအရှိတ်ကိုမျက်နာမူရမှာပေါ့နော်အရှိတ်ကိုမျက်နာမူပြီးတော့ဆရာတို့တန်ဖိုးတွေကာလာကိုကိုးကောက်ရွတ်ပါမယ်ထိုင်ပြီးတော့ရွတ်လို့လည်းရပါတယ်ထပြီးတော့ရွတ်လို့လည်းရပါတယ်နော်အစင်ပြေလို့ရွတ်လို့ရပါတယ်เนาะရွတ်ပြီးပြီဆိုတာနဲ့ပေါ့เนาะဆရာတို့စူတောင်းရမှာပေါ့เนาะဗုဒ္ဓမြတ်စွာဘုရားရှင်ကိုတော်မြတ်ကြီးကိုเนาะဆရာတို့6ရက်နေ့မှာနန္ဒတိကတ်လူပူဇော်ပါတယ်ကတ်လူရသောစေစနာတရားတရားမေတ္တာများကြောင့်တပည့်တော်ဒီเนาะအဲတပည့်တော်ဒီဆိုပြီးတော့ပြီးတော့မှကိုဖြစ်ချင်တဲ့ဆန္ဒကိုစူတောင်းပေါ့เนาะခုနပြောလို့ပဲငွေဝင်ပါလေထီချဲပေါက်ပါလေအယောင်းဝယ်ကောင်းပါလေအဲကိုဖြစ်ချင်တဲ့ဆန္ဒတခုကိုစူတောင်းလိုက်ပါစူတောင်းပြီးရနေဆရာတို့ဒီရရားလေးပြုလုပ်လို့ပြီးပါပြီဒီရရားလေးပြုလုပ်ပြီးပြီဆိုတာနဲ့ပေါ့နော်ဆရာတို့စူတောင်းနေပြည်လာပါလိမ့်မယ်ဆရာအရေးကြီးရမှာကျင်တာတော့ပေါ့နော်ဒီရရားပြုလုပ်မယ်ဆိုရင်ဒီဗီဒီယိုလေးကို share ထားပေးပါမိမိရဲ့တငယ်ချင်းတွေမိတ်ဆွေတွေဆွေမျိုးတွေကိုလည်းမျှဝေပေးပါဆရာတို့ကုသိုလ်မျှဝေပေးရဲဆိုတာကုသိုလ်လည်းပိုရစေတယ်ငွေလည်းများများဝင်စေတယ်ကိုယ့်ရဲ့စူတောင်းနေလည်းပြည်စေပါတယ်အဲ့တော့ခါကျတော့ဒီရရားလေးကိုပြုလုပ်မယ်ဆိုရင်ဒီဗီဒီယိုလေးကို share ထားပေးပါ share ပြီးတော့မှဒီရရားလေးကိုပြုလုပ်ဆောင်ရွက်ပေးပါနော်ပြီးတော့နောက်တစ်ခုကပေါ့နော်ဆရာစီမှာဒီ၈လပိုင်း၁လလုံးပေါ့နော်ငွေဝင်ချမ်းစီတဲ့ရေဒီယာလေးလာအပ်လို့ရပါပြီ၈လပိုင်း၁လလုံးငွေဝင်ချမ်းစီမဲ့ရေဒီယာလေးလာအပ်လို့ရပါပြီဆရာစီမှာရေဒီယာအပ်ချင်တဲ့ဆိုရင်ဆရာရဲ့ Viber ဖုန်းနံပါတ်ဒါမှမဟုတ်ဆရာရဲ့ page messenger ချက်ပေါက်မှာဆရာနဲ့ဒါရိုက်ဆက်သွယ်လို့ရပါတယ်ကန်နေနေတဲ့လူတွေကိုဆရာကန်မြင့်ပေးပါတယ်ငွေမဝင်ဖြစ်နေတဲ့သူတွေကိုငွေဝင်အောင်လုပ်ပေးပါတယ်
အညံ့နေများနေတဲ့လူတွေကိုဆရာအညံ့ထုတ်ရတရားလုပ်ပေးပါတယ်။ဆရာစီမရတရားလာအပ်တဲ့လူတွေအကုန်လုံးကိုဆရာကအစဉ်ပြေစဉ်အာမခံပါတယ်။အာမခံပြီးတော့ရတရားပြုလုပ်ပေးတာဖြစ်ပါတယ်။ငွေဝင်ကျင်တဲ့လူတွေ၊ထီချဲပေါက်ကျင်တဲ့လူတွေ၊အယောင်ဝယ်ကောင်းကျင်တဲ့လူတွေဆရာစီမရတရားလာအပ်လို့ရပါပြီ။ရတရားအပ်ကျင်တဲ့ဆိုရင်ဆရာနဲ့ဒါရိုက်ဆက်သွယ်ကျင်တဲ့ဆိုရင်ဆရာရဲ့ page messenger ချက်ပေါက်မှာဆရာနဲ့ဒါရိုက်ဆက်သွယ်ဆွေးနွေးလို့ရပါတယ်။နော်ဆရာကအားလုံးအစဉ်ပြေစဉ်ရတရားပြုလုပ်ပေးမှာဖြစ်ပါတယ်။နော်ဆရာတို့ရှင်းရတဲ့အတွက်ပေါ့နော်ရှောင်းအားမဲ့ဟာလေး6ရက်နေပေါ့နော်ဆရာတို့6ရက်နေမှာရှောင်းအားမဲ့ဟာလေးကိုပြောပေးပါမယ်6ရက်နေမှာဆရာတို့ဝတ်သားမစားပါနဲ့ဝတ်သားကိုရှောင်းပေးပါ6ရက်နေတစ်ရက်လုံးဝတ်သားလုံးဝမစားပါနဲ့ဝတ်သားကိုရှောင်းပေးပါနော်ဆရာတို့6ရက်နေမှာဒီနနတိ30ရတရားကိုပြုလုပ်ကြတဲ့ခொနည်းရသာသမီအလုံးဗုဒ္ဓမြတ်စွာဘုရားရှင်ရဲ့တကူတော်ကြောင့်ရောဆရာရဲ့မေတ္တာဓာတ်ကြောင့်ရောပေါ့နော်မိမိရဲ့လိုအင်ဆန္ဒလေးနော်မိမိရဲ့လိုအင်ဆန္ဒလေးအကုန်လုံးပြေးဝကြပါစေငွေဝင်ကြပါစေလို့ဆရာဆုတောင်းပေးပါတယ်အလုံးပဲကျေးဇူးတင်ပါတယ်Gotta focus on yourself.